အားလုံးမင်္ဂလာပါဒီညနေခင်းမှာလည်းကျွန်တော်ဆက်ရှိထွန်းထပ်လာတွေ့ရောဒီနေ့ဟိုညမှာကျွန်တော်grammar အကြောင်းနဲ့ expert of speech ကိုအကြောင်းကိုကျွန်တော်ပြပြထားတဲ့ဗီဒီယိုလေးကျွန်တော်တင်ထားဖြစ်ဒီညနေခင်းမှာတော့ကျွန်တော်verb to be အကြောင်းဖြစ် period ဆိုတာ3မျိုးခွဲထား English grammar မှာဆို ကာလပိုင်းခြား3မျိုးရှိတယ် period 3မျိုးခွဲခြားအဲ့ဒါ present ဆိုတာအခုဖြစ်နေတဲ့ကာလပြီးတော့ present ရယ် past present ရယ် past ရယ် future ရယ်ဆိုပြီးတော့ period 3မျိုးခွဲထားတယ်အဲ့ဒါတော့ကာလပိုင်းခြားပေါ့အဲ့ဒီကာလပိုင်းခြား3မျိုးထဲမှာ present ဆိုတာအခုဖြစ်နေတဲ့ကာလ past ဆိုတာအတိတ်ကာလ future ဆိုတာရောက်မလာတဲ့အနာဂတ်ဆိုပြီးတော့ကာလပိုင်းခြား3ခုခွဲခြားထားတယ်ဒီနေ့မှာကျွန်တော်ပြပြချင်တဲ့အကြောင်းအရာတော့ကျွန်တော်ပြပြချင်တဲ့အကြောင်းအရာတော့ရိုးပြစ္ဆုတ်ပံကာလအကြောင်းကျွန်တော်ပြပြချင်တယ် am is are ဆိုတဲ့ verb to be တုံးတယ်အဲ့ဒီ verb to be တွေကတော့ am is are ဆိုတဲ့ဖြစ်တည်ရှိတည်ပြုတည်အစုတွေပေါ့ am ကို I နဲ့တွဲတုံးတယ် am ကို I နဲ့တွဲတုံးတယ်ဘာဖြစ်လို့ဆိုတော့ I ဆိုတာကျွန်တော် he she is ခါကြတော့ is နဲ့တွဲတုံးတယ် he she is ကို is နဲ့တွဲတုံးတယ် we they them အဲ့ဒီအများတယောက်ထပ်ပိုတဲ့ subject ခါကြတော့ဟို are နဲ့တွဲတုံးတယ် are am is are ဘယ်လိုတွဲတုံးလဲဆိုတော့နောက်ထပ်တစ်ခေါက်သူထပ်လေ့လာကြရအောင် I ကိုကျွန်တော်ဒီရှမ်းလူမျိုးတယောက်ဖြစ်တဲ့အမျိုးပြောလို့မယ်ဆိုရင် I am a shan အမျိုးတက်တုံးရတယ်ဒါပေမဲ့သူဒီရှမ်းလူမျိုးတယောက်ဖြစ်တဲ့အမျိုးပြောခါကျတော့ am ကိုတုံးလို့မရတော့ပါဘူး he is a shan အမျိုးတုံးရတယ်သူဒီရှမ်းလူမျိုးတယောက်ဖြစ်တဲ့အမျိုးပေါ့ he is a shan သူမဒီတိုးတော်လည်းပဲ၎င်းဒီဘောပဲတစ်ချောင်းဖြစ်တဲ့အမျိုးတုံးလို့မယ်ဆိုရင် am ကိုတုံးလို့မရတော့ပါဘူးလုံးဝတုံးလို့မရဘူး is this a pen is this a pencil is this a pen is this a pencil အမျိုးတုံးရတယ်ဒါပေမဲ့ we they them ကျွန်တော်တို့သူတို့အဲ့ဟာခါကြတော့ပြီးတော့ our ကျွန်တော်တို့ we ငါတို့အဲ့ဟာကျတော့တယောက်ထပ်ပို့တယ်တစ်ခုထပ်ပို့တယ်ပေါ့တစ်ခုထပ်ပို့တဲ့အရာကျတော့ are နဲ့တွဲတုံးရတယ် are နဲ့တွဲတုံးရတယ်ဥပမာဘယ်လိုပြောသူတို့အကြောင်းသားဖြစ်ရဆိုရင်they are student သူတို့ကရှမ်းလူမျိုးဖြစ်တယ်ဆိုရင် they are shan ဒီနေ့တော့ဒီလောက်နဲ့ပဲကျွန်တော်ဆက်ချင်ပါတယ်နောက်နေ့မှကျွန်တော်ဒီစိတ်တွေအကုန်လုံးလုပ်ပြီးတော့ကျွန်တော်တင်ပြဖြစ်ပါတယ် good night အားလုံး good night English grammar ကိုလေ့လာပြီးတော့ဒီကောင်အဲ့ဆက်မယ်ပေါ့ညခင်းလေးကိုကောင်းဖက်တမ်းမယ် okay good night ပါအားလုံးတတာ